ဒီညအတွက်ကျွန်တော်ကြည့်ထားတဲ့ပွဲလေးပွဲရှိပါတယ်ပထမပွဲကတော့ PSG နဲ့ Aston Villa ပါဒီပွဲမှာတော့ကျွန်တော် PSG ဘက်ကိုပိုကြိုက်ပါတယ်အသင်းအင်အားနဲ့တိုက်စစ်ပိုင်းကိုကြည့်ရင် PSG ကနည်းနည်းပိုတာပါတယ် Villa ကလည်းလွယ်လွယ်နဲ့အရှုံးပေးမဲ့အသင်းမဟုတ်ပါဘူးဒါပေမဲ့ PSG ရဲ့တိုက်စစ်ကိုမိနစ်90လုံးထိန်းထားဖို့ကခက်မယ်လို့မြင်တယ်ဒါကြောင့်ဒီပွဲမှာကျွန်တော်ရွေးတာက PSG ပါကြေးကတက်အပေါင်း90ယုံကြည်မှုက88%လောက်ထားပါတယ်နောက်တစ်ပွဲကတော့ကိုပင်ဟေဂင်နဲ့ဒီဘရက်ဆန်ပါဒီပွဲမှာတော့ကိုပင်ဟေဂင်ဘက်ကိုတော်တော်လေးသဘောကျပါတယ်ပထမအကြော့မှာကိုပင်ဟေဂင်ကအဝေးကွင်းမှာတောင်3ဂိုးမရှိနဲ့အနိုင်ရထားပြီးသားပါအဲ့ဒါကြောင့်အသင်းနှစ်သင်းကြားအရေးသွေးကွာခြားမှုကိုမြင်ရပါတယ်ဒီပွဲမှာဒီဘရက်ဆန်ကပြန်တိုက်ရမှာဖြစ်လို့ရှေ့တက်လာနိုင်ပါတယ်အဲ့ဒီအချိန်မှာကိုပင်ဟေဂင်အတွက်တံပြန်တိုက်စစ်ကနေအခွင့်အရေးတွေရလာနိုင်တယ်အိမ်ကွင်းလဲဖြစ်တဲ့အတွက်ဒီပွဲမှာတော့ကိုပင်ဟေဂင်ကိုပဲရွေးမယ်ကြေးကနှစ်အပေါင်း45ယုံကြည်မှုက84%ပါတတိယပွဲကတော့ရာပြစ်ဝီယန်နဲ့ပိုင်ဒီပါပထမအကြော့မှာရာပြစ်ဝီယန်က4ဂိုး2ဂိုးနဲ့အနိုင်ရထားပါတယ်အခုအိမ်ကွင်းမှာပြန်ကစားရမှာဆိုတော့ရာပြစ်ဝီယန်ဘက်ကအသာစီးရနိုင်ခြေပိုများပါတယ်ပိုင်ဒီက3ဂိုးအရှုံးကိုပြန်လိုက်ရမှာဖြစ်လို့နောက်တန်းပိတ်ပြီးပဲကစားလို့မရပါဘူးဂိုးရဖို့တိုက်စစ်တက်လာရမှာပါအဲ့ဒီအချိန်မှာရာပြစ်ဝီယန်ရဲ့တံပြန်တိုက်စစ်ကအန္တရာယ်ရှိနိုင်ပါတယ်ဒါကြောင့်ဒီပွဲမှာအသင်းနိုင်ထက်6ပေါင်းဘက်ကိုပိုကြိုက်ပါတယ်ကျွန်တော်ရွေးတာက over 3ပါကြေးက3အနှုတ်85ယုံကြည်မှုက80%ပါနောက်ဆုံးပွဲကတော့ GKS Katowice နဲ့ Hapoel Tel Aviv ပါဒီပွဲကတော့နည်းနည်းသတိထားရမယ့်ပွဲပါပထမအကြော့မှာ Hapoel က2ဂိုးမရှိနဲ့အနိုင်ရထားပါတယ်ဒါကြောင့် Katowice ကအိမ်ကွင်းမှာဂိုးပြန်ရှာရမှာပါဒါပေမဲ့ Hapoel ဘက်ကအသာစီးရှိပြီးသားဆိုတော့အရန်လောတကြီးတိုက်စစ်တက်စရာမလိုပါဘူး Katowice ကစောစောကိုမရခဲ့ရင်ပွဲကတဖြည်းဖြည်းတင်းလာနိုင်ပါတယ်ဒီကြေးနဲ့ဆိုကျွန်တော်ကတော့အန်နာနှစ်ဖက်ကိုပိုကြိုက်ပါတယ်ကြေးက2အနှုတ်65ယုံကြည်မှုက86%ပါဒီလေးပွဲထဲမှာကျွန်တော်အကြိုက်ဆုံးကတော့ကိုပင်ဟေဂင်ပါဒါပေမဲ့ဘောလုံးပွဲမှာရာနှုန်းပြည့်တည်ချတဲ့ပွဲဆိုတာမရှိပါဘူးဒါကြောင့်ကြေးပြောင်းလဲနဲ့လူစရင်းကိုပွဲမစခင်နောက်ဆုံးတစ်ချက်ပြန်ကြည့်ပြီးမှဆုံးဖြတ်တာပိုကောင်းပါတယ်ဒီလေးပွဲထဲမှာမင်းကြိုက်ဆုံးပွဲကဘယ်ပွဲလဲခါမန်မှာပြောခဲ့ပါ